မီးလင်းမြို့နယ်ကြောက်ရရင်ကျွေးရမှာရှိတဲ့မင်္ဂလာဆောင်တစ်ခုမှာအစာစိတ်အသင့်မှုဖြစ်ပွားပြီးတော့လူ73ဦးအရေးပေါ်ဆေးရုံတင်ထားရပါတယ်။မီးလင်းမြို့နယ်ကြောက်ရရင်ကျေးရွာအုပ်စုကြောက်ရရင်ကျေးရွာမှာရှိတဲ့မင်္ဂလာဆောင်တစ်ခုမှာအစာစိတ်အသင့်မှုဖြစ်ပွားခဲ့ပြီးတော့ကလေးလူကြီး73ဦးအရေးပေါ်ဆေးရုံတင်ထားရကြောင်းဒေသခံများထံမှသိရှိရပါတယ်။ယနေ့ဇွန်လ10ရက်နေ့မွန်းလွဲ2နာရီခွဲခန့်ကအဆိုပါကြောက်ရရင်ကျွေးရောင်မှာရှိတဲ့မင်္ဂလာဆောင်မှာကျွေးမွေးတဲ့ကျက်သားဓမ္မောက်ထမင်းနဲ့တည်သည့်ကလေးတွေကိုစာသုံးမိရာကနေပြီးတော့မင်္ဂလာဆောင်ကိုလာရောက်ကြတဲ့ကလေးလူကြီး73ဦးမှာအစာစိတ်အသင့်မှုဖြစ်ပွားခဲ့ကြောင်းဒေသခံတို့ကပြောပါတယ်။ကျက်သားဓမ္မောက်စားပြီးအော့အန်ကြတာအစာစိတ်အသင့်တဲ့သူတွေကိုတော့ဘီလင်းမြို့နယ်ပြည်သူ့စေယုံကိုပို့ဆောင်ထားပါတယ်။ကလေးငယ်တွေအပါအဝင်မ9ဦးနဲ့ကြား6ဦးစုစုပေါင်း73ဦးပါလို့ဒေသခံကပြောပါတယ်။ကြောက်ရရင်ကျေးရွာကအစာစိတ်အသင့်သူ73ဦးတို့မှာအစာစိတ်အသင့်ပြီးတော့အော့အန်ကြရာကနေပြီးတော့မစိုးရိမ်ရကြောင်းနဲ့တချို့မှာယောဂါတက်တာပြီးတော့စေယုံမှာဆင်းသွားပြီဖြစ်ကြောင်းလဲဒေသခံလူမှုကူညီရေးအဖွဲ့တွေထံကနေပြီးတော့သိရှိရပါတယ်။73ယောက်အစာစိတ်အသင့်တာမှာကလေးတွေလည်းပါပါတယ်။လူများထဲမှာသူတို့ပဲဖြစ်တာဆိုတော့ဘယ်လိုတတ်မတည့်လို့ဖြစ်တာလဲတော့သေချာမသိပါဘူး။အကုန်လုံးတော့ဆေးကိုရောက်နေပါပြီ။ဓာတ်ပေါင်းနဲ့တည့်အချင်းကတော့လူတိုင်းဝယ်စားနေရတဲ့အစားအစာပါပဲလို့ဘီလင်းမြို့ခြေဆိုင်လူမှုကူညီရေးအဖွဲ့ဝင်ပြောက်ကပြောပါတယ်။အလားတူပြည်စင်မျိုးပြီးခဲ့တဲ့မေလတုန်းကလည်းအေယောင်တိုင်းလက်ဗုဒ္ဓမြို့နယ်မှာဘဲဟုငပြားကြီးကျန်းတဲ့ထမင်းဘူးကိုစားပြီးတော့ကလေးငယ်တွေအပါအဝင်လူ45ယောက်လောက်အစာအစိတ်အသင့်မှုဖြစ်ပွားခဲ့လို့ဆေးုံတက်ကူတာမှုတွေခံယူခဲ့ကြရပါတယ်။2023ခုနှစ်ဇူလိုင်လတုန်းကလည်းဘကုံးမြို့နယ်ကမိဘမဲ့ကလေးများဆောက်ရှောက်ရေးအကြောင်းတစ်ခုမှာလူရှင်ကလူတန်းနဲ့ခောက်ဆွဲကြော်စားပြီးတော့ကလေးငယ်တွေအပါအဝင်လူပေါင်း126ယောက်လောက်အစာစိတ်အသင့်မှုဖြစ်ပွားခဲ့တယ်လို့လည်းသိရှိရပါတယ်